ဟိုရေဟိုကကျွန်တော်ဟိုကဗါလဲဒီကနေဆိုရင် modern ဘက်ပဲကန္နာဘက်အဲ modern ကန္နာဘက်ဆိုဘယ်လောက်လဲပြန်ကန္နာရဲ့ဝင်မှာလားကန္နာထိတ်အဲကန္နာထိတ်ဆိုရထောင်းနော်နှစ်ယောက်နော်နှစ်ယောက်ဟုတ်ကဲ့ထောင်းနေရလားဟုတ်ပြီဟိုကထောင်းနေရတယ်အဆင်ပြေတော့မသိဘူးဟုတ်ကဲ့ပြည်ရနော်ဟုတ်ကဲ့ရပါတယ်နှစ်ယောက်အဲ့တော့ဟိုကအဖေအရှိမထားလိုက်နော်တစ်ချက်လောက်အရှိမစီစဉ်ပေးပါအောင်ဟုတ်ကဲ့ဘိုးကနည်းနည်းရွာတော့မှဆိုတော့လူကြီးပါတော့လေကျွန်တော်လေဟုတ်ဒီမှာလေးကိုတယောက်တယောက်ဒီမှာဟုတ်ဖေးထိုင်ဟုတ်ကျွန်တော်ကနောက်မှာပဲလိုက်လိုက်တော့မယ်နော်ဟုတ်ကဲ့တယောက်လည်းမှာဟုတ်ဒီမှာလေပေးရနေ900ဟုတ်ကဲ့ဗျအဲ့အဖေဘာနဲ့စားမလဲမသိအဖေကဟုတ်ဖေကဘူးတိကျော်နဲ့ဘူးတိကျော်ငဖေပေါင်းငဖေရလားမသိငဖေမရပါဆယ်ယူမလားဟိုအဖေကိုမေးရတာဟုတ်ပါဆယ်ယူမလားမယူဘူးအိမ်မှာဒီမားစားမှာကိုကြီးဟိုကကျွန်တော်အဲမြင်းဒီကုန်းဒီကုန်းပဲအဲမြင်းဒီကုန်းဟိုလောက်ဆိုရပြီမြင်းဒီကုန်းဟိုဒကုန်းဆန္ဒနှစ်1500နော်โอเคอเฟ2000ก็อศีลปีแล้วไม่ดีปีไปเนาะโหโหอ่ะจนก็ไม่ไล่တော့เลยจนอเฟเนี่ยပဲโอเคဗျဟုတ်โอเคအဲ့တော့အဖေတက်လိုက်เนาะဟုတ်အဖေစိတ်ချမယ်เนาะဟုတ်စိတ်ချမယ်เนาะခုโอเคဟိုကသူကားကားအဖေပေးလိုက်မယ်ဗျဟုတ်ကဲ့ဗျဟုတ်ကဲ့လေဘာရလာမသိစိတ်တော့ထိုးစိုင်းကောင်းမယ်တုတ်စိုင်းကောင်းမယ်တူရခဏရေနော်အဖေရောဘာစောင်းလဲအဖေဘာစောင်းမလဲအကြီးလားအကြီးလည်းရလားအဖေညနေတော့ဘာစားလားဟောဟောညနေတော့ဘာမစားလဲအဲ့ဥမို့လေအခုစားရနည်းနည်းတော့စားလိုက်လိမ့်မယ်နော်အဲအဖေကကြတော့ဟိုအပြုတ်ကျွန်တော်ကအတော့ဆိုအဖေသမင်းမျိုးစားအောင်မလားစားမယ်ဟောโอเคဖေးစားတော့ဟိုလေတခုလောက်ကူညီပေးပါလားမသိဘူးတို့ကြီးဟုတ်ကဲ့ဗျဟိုကျွန်တော်အိမ်လိုက်ချင်လို့ရလားမသိဘူးဘယ်အိမ်လဲရအိမ်ဘယ်အိမ်ဟိုလေအိမ်အာအိမ်လဲလို့ပြောဟာဘယ်ရလဲကျွန်တော်ဒီတိုင်းလမ်းမပါဘူးနေနေအာအဲ့လိုနေတင်ရအောင်မရအောင်လားမသိဘူး။ဟိုအဲ့ဆိုကျွန်တော်တို့လည်းအဲ့လိုမျိုးပေါ့နော်။အဲ့တည်းကြီးပဲကျွန်တော်တို့။ဟုတ်ပါဘူး။အဲ့တည်းကြီးလဲလား။ဟုတ်ကဲ့ပြဟုတ်ကဲ့။ဘာခက်ခဲရှိလို့။ဒီတိုင်းပဲအိမ်ပဲနေနေတာအိမ်မှာပဲလိုက်နေ။အေးရတော့ကျွန်တော်လည်းဘာအဲ့တည်းကြီးရတော့ပါလေ။အိမ်မရှိလို့ဗျ။အိမ်မရှိဘူး။ဟာတော့သာသနာအိမ်မရှိတော့ဟာတော့ဆိုးတယ်။ရုံလေးလည်းသာသနာတော့မဟုတ်တော့ဘောပဲ။အခုကျွန်တော်တို့လာတာလေမစားနဲ့နော်။အဲ့ဟုတ်ကဲ့ဗျဟိုကျွန်တော်အိမ်ထဲပင်းဝင်ပါလားမသိဘူးဘာလို့ဆက်လဲဟုတ်ကဲ့အိမ်ထဲဒီတိုင်းပဲဝင်ကျင်လို့ပါဝင်ပြီးတော့ဝင်ပြီးတော့ဟိုအိမ်ထဲမှာနေကျင်လို့ဘယ်ရမလဲဟုတ်ကဲ့နော်တညလောက်ရမလားမသိဘူးရမရ6500ဆိုတော့ဟာအဖေဘာထိုးမလဲမသိဘူးဟိုအဖေဘယ်ဘယ်ဟာနဲ့ထိုးမှာလဲအဲ့ကြိုက်တာယူရဲ့ဒါဟိုဒါကြိုက်ရယူလိုက်မယ်နော်အဲ့ဒါဟုတ်ကဲ့ဟုတ်ကဲ့ဗျဟိုအိမ်ထဲပင်းဝင်ပါလားမသိဘူးဟုတ်ကဲ့အိမ်ထဲဝင်လို့ရမှာမသိဘူးဟုတ်ကဲ့ဒီတိုင်းပဲဗျဟိုကျွန်တော်အိမ်ထဲဝင်ဝင်တောင်းလာပါအော်မရဘူးခင်ဗျာဟိုကိစ္စလည်းဟိုကိစ္စတော့မရှိပဲဒီညဒီမှာနေကြလို့ပါအော်မရဘူးခင်ဗျာကျွန်တော်ကမိသားစုကပြည့်တယ်ဟုတ်ကဲ့ချစ်တယ်ဟုတ်ကဲ့ဟိုကအိမ်ထဲဝင်လို့ရမှာမသိဘူးခင်ဗျာရတယ်